ဟုတ်နေရဟိုကျွန်တော်တို့ရန်ချမ်းတပ်ပုံတင်လိုက်တာတွေ့ကြမှာပါအဲကျွန်တော်တချင်းသွားတွင်ကြတယ်အမ်ပြီးဟောင်းကျွန်တော်တချင်းအချွေးလေးလည်းကျွန်တော်တင်မယ်ဆိုပြီးကျွန်တော်ဟိုကျွန်တော် Facebook မှာလုံငယ်တလာကျော်လောက်တော့ကျွန်တော်ပြောတာအဲ့တော့တချင်းကတော့လုတ်ဖြစ်ပါတယ်ဟို recording ကတော့ဟုတ်ဝင်မှုနောက်တစ်ခုကကိုယ့်ကိုလည်းတခြားအလုပ်လေးရှုပ်နေတာဆိုတော့ recording တော့မသွားနိုင်သေးဘူးဒါပေမဲ့တေးကြတော့ဟိုတချင်းဟိုသုံးဖို့ပေါ့နော်၃ဘုတ်၄ဘုတ်တော့လှုပ်ပြီးွားပဲလှုပ်ပြီးွားတဲ့အချိန်မှာတော့အဲဦးစားပေးလှုပ်ထားတာတော့ acid ကိုဦးစားပေးလှုပ်ထားတယ်အဲ့ acid တစ်ချင်းတစ်ဘုတ်ကတော့အရင်တက်ထွက်လာမှာပါဟိုထွက်လာမှာဆိုတော့ဟိုကျွန်တော်တို့အခုဟိုတင်းကတော့ demo လေးအကျန်ရပြီဆိုတော့ဒီအပိုင်းနောက်တစ်ခေါက်ပြန်သွင်းတဲ့အချိန်အောင်နဲ့ acid တစ်ချင်းတစ်ဘုတ်ကတော့ကျွန်တော်တို့မကြင်နားထောင်အောင်ပါပေါ့အဲ့ဒါအခုအစ်စ်လာတော့အရင်ဟောင်းပြန်အော်အစ်စ်ပါဟုတ်ကဲ့အစ်စ်ဆိုတော့ဒီဘက်ကဒီရွယ်ပိုင်းမှာလှုပ်ထားတဲ့တစ်ချင်းတွေဆိုတော့ဟိုပုံမှန်ဘယ်လိုဖြစ်မလဲ။နောက်အကြောင်းအရာအစားတော့ဘယ်လိုလေးဆက်။ဒီကြားထဲမှာလည်းအခု၄၅နှစ်လောက်ကတပုတ်ကိုထွက်ခဲ့ပြီ။ဟုတ်ကဲ့ပါ။ဟော NLD အတွက်ကိုကျွန်တော်တို့ဟိုလွတ်လပ်မြင်မှာတည်ဆံများအခွေလောက်တော့ကျွန်တော်တို့အိမ်မှာနိုင်ငံတချင်းတပုတ်ကျွန်တော်တို့လောက်ကြပါတယ်။ဟုတ်ကဲ့ပါ။ဒါဆိုလည်းဒါကိုတို့အကြောင်းအရာပိုင်းနေရာအစားပေါ့နော်။ဟုတ်ဟုတ်။မိုက်တယ်ပေါ့။အဲ့တော့အခုရောဘယ်လိုမျိုးဘက်ကိုတည်။အခုကတော့ကျွန်တော်တို့ငငယ်တော့နေတဲ့ပုံစံမျိုးလေးတွေနဲ့တိတ်မကွာတဲ့ပုံစံမျိုးကိုကျွန်တော်ပြန်ရေးဖို့ကျွန်တော်တို့စဉ်းစားကြရပါတော့နော်။နောက်တစ်ခုကကျွန်တော်တို့ဒီတဲပြီးရေးတဲ့အကြောင်းအရာတစ်ခုကျွန်တော်တို့မှာရှိတယ်။အဲ့ဒီတစ်ခုအတွက်ကိုကျွန်တော်တဲရေးကြတယ်။အဲ့ရအောင်ပဲကျွန်တော်တဲလုပ်ကြ။ဒါပေမဲ့တီလုံးပုံစံတွေဘာတွေရတာကျွန်တော်စိတ်ကြိုက်ကျွန်တော်တို့ပုံစံအတစ်တစ်မျိုးကျွန်တော်တို့လုပ်နေကြပုံစံမျိုးတွေကဟိုခက်မတိမ်မင်းအတစ်တစ်မျိုးကိုကျွန်တော်ပြန်လုပ်ထားပါတယ်။အဲ့တော့ဟိုအရင်တော့ကကိုတို့လူငယ်ဘဝတော့ဖြတ်တန်းခဲ့တဲ့အဲ့လိုမျိုးအကြောင်းအရာတွေပါမှာပေါ့။ပါပါတယ်။ပါပါတယ်ဟုတ်။ပွေးခဲ့တဲ့ဆောင်။ဟုတ်ကဲ့။ဘာကြီးနော်လည်းကိုတို့ချင်းနေတယ်မှာကျွန်တော်တို့ရက်ွက်ကိုသူရက်ကိုရက်ွက်အဲ့လိုမျိုးပြောတာလေ speed ဒါလေးပါတော့ဘောနော်အဲ့တော့ဒါမျိုးတွေကြတော့အခုဒီတက်ရွယ်မှာအဲ့လိုမျိုးပေါ့ gangster ဆန်ဆန်အဲ့လိုမျိုးထက်ထွက်လာနိုင်အောင် acid အနေနဲ့ပေါ့နော်အဲacid အနေနဲ့ကျွန်တော်တို့ဟိုဘာပေါ့နော်တစ်နှစ်ကလှုပ်ထားတဲ့တချင်းပေါ့နော်ဟုတ်တယ်မနှစ်မနှစ်ကလှုပ်ထားတဲ့တချင်းကတော့အဲအဲ့ကောင်ကတော့ကျွန်တော်အကြောင်းအရာတော့ကြိုက်တယ်ဒါပေမဲ့အဲ့ကောင်ကကျွန်တော်တို့ recording ကိုမတော်ပြစ်ဘူးပေါ့နော်အဲ့ကောင်ကတီလုံးလည်းတော်တော်ကောင်းတယ်ဟိုလူငယ်ဒီအတီးသမားလေးတယောက်တီထားတဲ့ဟာကိုကျွန်တော်ဆိုကြတာအဲ့ဟာကတော့ဟိုကျွန်တော်ရေးနေကြပုံစံအကြောင်းအရာမတူတဲ့ပုံစံကိုကျွန်တော်တို့ထုတ်ပြီးရေးတဲ့ပုံစံဆိုတော့အဲ့တချင်းကတော့ကျွန်တော်ဟိုဒီရင်ချမ်းနဲ့ကျွန်တော်နဲ့ရင်ချမ်းကလည်းအလုပ်ရှုပ်တယ်သူကလည်းဒိုင်လုပ်နေရတော့အလုပ်ကျွန်တော်လည်းတခြားဟိုအလုပ်လေးတစ်ခုကို focus လုပ်နေရကျွန်တော်လည်းနည်းနည်းလေးအလုပ်ရှုပ်ပြီးကျွန်တော်တို့တစ်ပုလုပ်ရှုပ်တာတော့ဟိုဇီယာတော်ကပုလုပ်ရှုပ်ဇီယာတော်ကကျွန်တော်တို့တွေ့ဖို့တခါကျရင်လားနေချီဆောင်းရတော့သူနဲ့ကျွန်တော်မဆုံရင်ဒါရီလုပ်ဖို့ခက်ခဲနေတော့ဗောနော်အဲအဓိကကျွန်တော်ဒီတချင်းနေကျွန်တော်အခုဆက်လုပ်နေရဆိုတဲ့ဟာချင်းနေပုံစံအစ်စ်နေကျွန်တော်ကြားစီရမှာကြားရမှာဗောနော်ဒါပေမဲ့ကျွန်တော်လုပ်နေတဲ့ဟာကျွန်တော်တို့ရဲ့ဒီအနုပညာဝါသနာပိုးအရာကိုကျွန်တော်ဆက်လုပ်နေရပါဘယ်သူမှဟိုဘာအကြောင်းမှဘာထုတ်ဖို့မထုတ်ဖို့ဒီ single ထွက်ရေးမထွက်ရေးအတွက်အဓိကမဟုတ်ပဲနဲ့ကျွန်တော်တို့ဆိုချင်တယ်ကျွန်တော်ပြုချင်တယ်အဲ့လိုမျိုးပုံစံမျိုးနဲ့ကျွန်တော်ဆက်လုပ်နေကြတယ်အာမမနော်ပေါ့နော်ပွဲတွေကတော့ဟိုကျွန်တော်တို့ဒီတကြံမှာလည်းကျွန်တော်လက်ခံထားတဲ့ဟာလည်းချိုးရတယ်ရှေ့ဒါပေမဲ့အားလုံးနဲ့အတူတူပဲပေါ့နော်ဒီကာယောဂါဖြစ်တဲ့အချိန်မှာကျွန်တော်တို့လည်းဒီဟာအကုန်လုံးရှောင်တော့ဒီနေ့ကတော့ဘယ်လိုဖြစ်ဦးမလဲမသိကျွန်တော်အခုဒီတော့ပွဲကန်လန်းနာတွေရောရှိရဒါပေမဲ့အခုတော့လက်ခံပြမလားမလက်ခံပြမလားဆိုတော့ဒါကျွန်တော်စဉ်းစားကြအောင်ပါပေါ့နော်အခုမပြတ်ဒီနေ့တော့ငါအချစ်ကိုသိတာနဲ့ဆက်ပြေပေါ်လို့ဒီနေ့ရှိမှာကတ်ကတ်ပြတ်နေရ